ကျွန်တော်အတူကဆင်ကျွန်တော်လုံးသွင်းဖို့ကျွန်တော်ယူဆလာတဲ့အကြောင်းပိုက်လေးကရှင်ယောင်းအခွင့်အရေးအခန်းကြီးနှစ်တန်နေရာလေးကိုကြည့်အောင်ရှင်ယောင်းအခန်းကြီးနှစ်ယောဟန်အခွင့်အရေးအခန်းကြီးနှစ်အဓိကတော့အခန်းငယ်၈လေးကိုကိုပြီးတော့ရွေးခြင်းပါတယ်ယောဟန်အခန်းကြီးနှစ်အခန်းငယ်၈ကိုကိုပြီးတော့ရွေးခြင်းတယ်ဒါပေမဲ့ခွန်ကနေစဖတ်ပါမယ်ကျွန်တော်အဓိကအခြေပြုခြင်းတာကတော့၈ကိုအခြေပြုမ
ကျွန်တော်တို့ရဲ့တကွက်အကျိုးနဲ့ဖြစ်ခံနေလေးမှာယေရှုခရစ်တော်ကိုတိုင်ပြောတော့ယေရှုခရစ်တော်ကအဲ့မှာယေစင်စစ်ကနေဘာဖြစ်တော်တယ်လဲဆက်ပြီးရဖြစ်သွားတဲ့နေရာပထမဦးဆုံးပြတော်မူသောနမိတ်လက္ခဏာဖြစ်တယ်လို့ကျမ်းစာထဲမှာမှတ်တမ်းတင်ထားပါတယ်သူရဲ့ဒီဒေသတုံးနှစ်လုံးဒေသစာရီလှည့်လေအမှုတော်လုပ်ငန်းမှာပထမဦးဆုံးပြတဲ့နမိတ်လက္ခဏာကာနမြို့မှာပြခဲ့တာဖြစ်တယ်ယေကန
ยีจีอูรุกูเยพี่จ้าหูอเซกันเดว่าไม่ดอมูเลนโทตุรุดีบลูพี่จ้าเดเลยเชื่อมาจับพี่จ้าบาร์เดปีรอยาคูแค่ช่วยป่วยอุทันดูตัวเองจ้าล้อหูไม่ดอมูดีอาจารย์ตัวเองจ้าอีโตจินสีพี่จ้าก็มีไปบาร์เซยีชูการ์เดยีจีอูรุกูพารุยามเลยเยพี่ยามาพี่บาร์เดแต่สุดที่มาตัวลูนีรากะเยล่าสับเยล่า ดิมิงลาสองเป้มาอปูจะพี่เจดจีโลอันนี้ละออร์เจนพี่นี่ละก็เจล่าสับจีเจล่าแต่เมื่อดีนี้มาอากูจะจีเยซูกูอากูยี่ตองดอกอากูยี่ตองเนี่ยเยซูคริสต์ดอกตัวกูบาปีนี่เดเลยเจล่าสับจีเจล่าตัวลูนี่ละก็บาเลยเยซูปีนี่ละก็ยังไม่บาเมตัวลูนี่ละก็บาเลยเยซูปีนี่ละก็แต่สุขมีอะไรจันรุ่นนี้อัตตามาก็ขมีอะไรจันรุ่นลูนี่ละก็บาเลยเอ็งคงมีกุญแจกูอัตเตอร์วงเว่ กูรอปีมากะเจ้กันดีป่วยมาดีกันน้ำมึงมึงละสองป่วยมาเจ้จะจีอปูจะเป็นลูนีรากะบาลเลยสาบีกูรอปีนีรากะเจ้ตาสุนขมยารุจันรุนิสอัตตามาลูนีรากะบาลเลยโมโตกะอัตเตอร์แบรนด์อัตเตอร์เลยโมอัตเตอร์เลยกูรอปีมากะเจ้ขมยารุจันรุนิสอัตตามาลูนีรากะบาลเลยนิสยาทันนิสยาโอเอลีลูนีเล กูไปซิงเกิลเฮาสิ่งลีลูนี่เลยกูรอไปมากะขมยารุจันรุนิสลูนี่ละก็บาลเลยวูกองซาลาลีลูนี่เลยกูรอพี่เอ็งจีอัติบีบาที่มาเป็นลูกต้องจ่ายเลยรู้เมื่อมาบีมาจ้ารู้ปาร์ตี้วันเซดเด็กกิมุนนูวันเซดเด็กต้องนี่รู้ไหมแล้วเมื่อกูรอไปมากะเย่ขมยารุจันรุนิสอัตตามาลูนี่ละก็บาลเลยเวทูกงทูกูรอไปมากะชีเดียร์มีมาบีมาชีโนมีเขียนจีจะชอบสุดตอนนี้กูรอพี่ จะโน้ตจะโน้ตมีอายุยาวลาบีแต่แม่กองกองไปบ้าเลยเฮ้กูรอไปมากะเจไปราดออกมาบลาอุ้มยามยาไปมาเลยจิมาโน้จิมาจิมาบลาอุ้มยามยาไปมาเลยนัดทิ้งต้องทิ้งข้างวันโตเจ้าโอ้ยเช่าโลอภิเปย์ออกมาขมิ้นรู้จิโน้ลูนีรากะบ้าเลยมันเนสัญญาเนซ่าแต่นั้นมันสายาบุกูรอไปมากะเจภาษาอินเดเลยลูนีรากะสับจีกูรอไปรากะ สิถ้าเลี้ยงจันทร์สู้ตาวน่าจะช้าที่ลาลากาจะช้าจันทร์สู้ตาวลูกพยายามกูตาวน่ากะหัวจะเกิดเรื่องกูบ้ามาเยาว์ลาลากามาลูราจีพี่นี่แต่กูลูรากาสับยี่ยี่เลยกูรอไปนี่ลากาสิจับไปไหมน่าท้องจีไรบ้ากูรอพี่อ๋อราสุยน่าท้องจีไรบ้าฮาเลลูยาขมิ้นรู้จันทร์เราตาวนี่ลากาโรนั่นสัตว์ตัวหงวยเนี่ยดีจะปูกองเนี่ยอลึก ดีจะปูกองเนี่ยยักษ์กว่าเลยดีจะปูกองเนี่ยเองตั้งเลยดีจะปูกองเนี่ยโมโตกาเลยอัตเตอร์เลี้ยวจันทร์รู้จริงเลยกูรอไปรากาเวลามาเสตเวลามาเสตเตเตเอเดรุเอเดรุปัสสาวะด้วยสาวะด้วยอาหูดีจะเป็นสิ่งยากหลายเนี่ยเดี๋ยวเราเลยยากหลายก็ยากหลายเอามันจะช้าเสียจันทร์ต้องนี่รากาบาลเลยนั่นสัตว์ตัวหงวยด้วยนั่นสัตว์ตัวหลงอังคุณด้วยอัลลูด้วยปูกองเนี่ยอัลลูด้วยกูรอไปรากาจะช้า บัวมาโกเทนานะโกมโยรานะตะเกยยับบ่าล่ะผิดล่ะก็จะช้าสิผิดแหละเฉยๆสิดับบ่าเลยแต่แม้โกรอเปียวเจซอยังลุจิไล่บ่าเอริเจรี่อาลุสะปี้ผิดตัวได้เฉยๆยับล่ะมาผิดบ่าเลยเนซินโกมโยนี่ล่ะกะยีมอจินเปียวชวนจินแต่แม้ตะเกยนั้นโกบัวมาจုံยะล่ะกะเมจีโกดูเนี่ยตกยะได้บัวแต่แม้
ကိုရောပြောတာဆိုရင်နောက်ထောင်ကြီးလိုက်အဲ့ဒီမျက်ရည်ပေါက်တွေအားလုံးရွှေပေါက်ငွေပေါက်ရွှေလုံးငွေလုံးဖြတ်သွားတဲ့အချိန်ရောက်ကောင်းကြောက်နိုင်တယ်ဟာလေလုယာဟာလေလုယာအဲ့ဒီရေတွေကိုသာဆုထားလိုက်ဘနတင်းကုံအောင်ဆုရမလဲ6တင်းကုံအောင်ဆုထားလိုက်ရှိသမျှတင်းကရှိသမျှအိုးစီးထဲမှာဟောတာအိုးထဲမှာအပြစ်ဆုထားလိုက်အဲ့ဒါတွေအားလုံးစပြည့်ရည်ဖြတ်သွားတဲ့အခါမှာအာမင်များများမဆုလိုက်လေခြင်းလို့ပဲခင်ဗျားနောက်တရားအောင်မှာဖြစ်ပါတယ် praise the lord ဘေးကလူကိုပြောအကျွေးစရင်များများလို့ထချမ်းသာစရင်ဖြစ်သွားမှာလို့ဘေးကလူကိုအားပေး hallelujah ရေတွေအားလုံးဘာဖြစ်သွားမလဲစပြည့်ရည်ဖြစ်သွားတဲ့အချိန်ရောက်လာမှာဖြစ်ပါတယ်မြက်ရည်တွေအားလုံးချင်းမွန်းခြင်းဖြစ်သွားတဲ့အချိန်ရောက်လာမှာဖြစ်ပါတယ်ကြာဆုံးချင်းတွေအားလုံးအောင်မြင်ခြင်းဖြစ်သွားတဲ့အချိန်ရောက်လာမှာဖြစ်ပါတယ်ရေတွေအားလုံးစပြည့်ရေတွေအားလုံးစာပြည့်ရဖြစ်သွားတဲ့အချိန်ရောက်လာတယ်လို့ပဲအကျွေးစည်ရင်တွေအားလုံးချမ်းသာစဉ်ဖြစ်သွားတဲ့အလှည့်ရောက်လာအောင်ပါဖြစ်ပါတယ်ဟာလေလုယာအဲ့ဒီချိန်ကြမှာအကျွေးများများမတင်လိုက်လေခြင်းလို့နောင်တမရနဲ့လို့ဘေးကလူကိုပြောဟာလေလုယာဘုရားရှင်ကောင်းကြီးပေးပါစေဒါနဲ့အဲ့ဒီရေဦးတွေထဲမှာရေဖြည့်ခိုင်းပါတယ်ဖြည့်လိုက်တဲ့ခါကျတော့ဒီအစေခံတွေကဘလောက်များများဖြည့်ကြတယ်လဲဘလောက်များများနားထောင်တယ်လဲအစေခံတော့ကမိန့်တော်မူတဲ့အခါမှာထိုသူတို့ဒီဘလောက်များများဖြည့်တယ်လဲရှံမတက်ဖြည့်ပါတယ်ဘလောက်များများဖြည့်တယ်လဲဟမ်အဲ့ဒါကရှံမတက်လားရှံမတက်ဆိုတာကဟုတ်တခန်းလုံးပြီးဟုတ်သလားအတန်ထွက်ရမှာလေကျွန်တော်ရှံမတက်ရှံမတက်ဆိုတော့အဲ့ဒါရှံမတက်လားကဲရှံမတက်ပြန်ပြောဘလောက်များများဖြည့်ကြတယ်လဲရှံအေးအဲ့ဒီလိုရှံမတက်ဖြည့်ရမှာပေါ့ဖျားရှင်ကောင်းကြီးပေးပါစေဘေးကလူကိုပြောရှံမတက်နားထောင်ရှံမတက်ကောင်းကြီးရောက်လာမယ်လို့ဘေးကလူကိုအားပြောပဲရှံမတက်နားထောင်ကြည့်လိုက်ရှံမတက်ကောင်းကြီးတွေရောက်လာမှာဖြစ်ပါတယ်ကျွန်ုပ်ကတော့ရှံမတက်တော့ကောင်းကြီးတွေလိုချင်တယ်ဒါမဲ့ကိုတော့စကားကိုတော့နည်းနည်းပဲနားထောင်တယ်ဘေးကလူကိုပြောနည်းနည်းနားထောင်တဲ့လူအတွက်နည်းနည်းပဲရောက်လာမယ်လို့မြန်မြန်နားထောင်တဲ့လူအတွက်မြန်မြန်ရောက်လာမယ်လို့ဟာလေလုယာဟာလေလုယာသူများက10ဘုတ်တစ်ဘုတ်မကလို့10ဘုတ်9ဘုတ်ပေးတဲ့အခါမှာခမားက10ဘုတ်ကိုတောင်းနောက်ထပ်ခွဲပြီးတော့တဘုတ်ဖြစ်အောင်လှူလိုက်သေးတယ်အဲ့ဒါနဲ့အမိုးကောင်းကင်ကြီးကိုအမွေရအောင်မယ်တဲ့ဟာခမားလှူလိုက်တာကတော့10ဘုတ်တစ်ဘုတ်ထဲကနေနောက်တဘုတ်ကိုထပ်ဖဲ့တာလိုချင်တာကတော့ရွှေအိမ်တော်ကြီးတဲ့ဘေကလူကိုပြောနည်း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 ကျဲတော့သူဒီနည်းနည်းပဲရရမယ်မြတ်မြတ်ကျဲတော့သူဒီမြတ်မြတ်ရရမယ်လို့ဘေကလူကိုပြောအေးမြတ်မြတ်နားထောင်တော့သူဒီမြတ်မြတ်ရမှာဖြစ်ပါတယ်နဲ့နဲ့နားထောင်တော့သူဒီနဲ့နဲ့ရမှာဖြစ်ပါတယ်ဒါဆိုဒီကနေ့မိရဲ့ကျွန်တော်ရဲ့အသက်တာမှာရှံမတက်ကောင်းကြီးလိုချင်တယ်ဆိုရင်ရှံမတက်နားထောင်ရမှာပေါ့ကိုရောရှင်က7ဘုတ်2ဘုတ်ဆိုရင်ခင်ဗျား2ဘုတ်ပေးရမှာပေါ့2ဘုတ်2ဘုတ်ဆိုရင်3ဘုတ်ပေါ့3ဘုတ်ဆိုရင်4ဘုတ်ပေါ့တနေ့တနေ့ဆူတောင်းမယ်ဆိုရင်2နာရီပေါ့2နာရီဆိုရင်3နာရီပေါ့အာမင်ရှံမတက်နားထောင်တော့သူတို့ရှံမတက်ကောင်းကြီးတွေရောက်လာမှာဖြစ်ပါတယ်ဟာလေလုယာဟာလေလုယာဘာကြောင့်လဲဆိုကျွန်တော်ကိုရောဖျားရှင်အသက်ရှင်တော့ဖျားဖြစ်တဲ့အတွက်ကြောင့်သူကိုကိုပြုတ်တဲ့အတိုင်းတီးပြီးတော့တီးရုံတင်မှာကအဲ့ဒီအတိုင်းပြန်ပြီးတော့ response လုပ်မဲ့ဖရားဖြစ်ပါတယ်။မြန်မြန်ချီးမွမ်းရင်မြန်မြန်ဂုံပြုတ်မယ်ဒါပဲ praise the lord those who honor me I will honor လို့ဖရားပြောတယ်ငါကိုဘလောက်မြန်မြန်ဂုံပြုတ်ကြမလဲငါကို honor သောသူကိုငါ honor မယ်လို့ဖရားကပြောတယ်ပါတော့လဲဆိုရင်သူဒီအသက်ရှင်တော့ဗျာတိုင်တုံးကြီးမှမဟုတ်တာတိုင်တုံးကြီးမဟုတ်တဲ့အတွက်ကြောင့်သူ့ကိုပြုတ်သမျှသူကောင်းကောင်းသိတယ်သိတဲ့အတွက်ကြောင့်အဲ့ဒီအတိုင်းကျွန်တော်ကိုကောင်းကြီးပြန်ပေးမှာဖြစ်ပါတယ်ဟာလေလုယာကဲဘယ်ဖက်ကိုမြောက်ညာညာကောင်းကြီးရချင်ရင်ကဲညာဘက်ကိုမြောက်ရှံမတက်ညာညာနားထောင်ရပါမယ်ညာညာကောင်းကြီးရချင်တယ်ဆိုရင်ရှံမတက်ညာညာနားထောင်ရပါမယ်လက်ခုပ်ကြည့်တဲ့ဖျားကိုချီးမွမ်းရအောင်ဟာလေလုယာသူတို့လိုနေတာကစပြည့်ရည်ကိုတော်ပေးနေတာကရည်ဒါမဲ့ကိုတော်ပေးတယ်မှန်လို့ရှိရင်တော့ရှံမတက်တာဖြည့်ထားလိုက်ရာနောင်တမရစေအောင်စကားနာထောင်တို့ဖြည့်ခဲ့သမျှအားလုံးချမ်းသာစင်ဖြစ်သွားမှာဖြစ်ပါတယ်ချမ်းသာခြင်းအနာငြိမ်းခြင်းနေ့ရက်တွေဖြစ်လာမယ်ဝမ်းမြောက်ခြင်းနေ့ရက်တွေဖြစ်လာမယ်အောင်မြင်ခြင်းတွေဖြစ်လာမယ်ဘွယ်ထုဂုံထုနာမည်ထုတွေဖြစ်လာမယ်ဟာလေလုယာအခွင့်ရေးသစ်တွေဖြစ်လာမယ်ဟာလေလုယာအဲ့ဒီချိန်ကျမှကြောက်စည်းဦး6လုံးပဲဖြည့်ရသလား9လုံးဖြည့်ထိုင်ကောင်းမှဘဲလို့တောင်းတောင်းတရအောင်မှဖြစ်ပါတယ်ဟာလေလုယာဖျားရှင်ကောင်းကြီးပေးပါစေဒါပေမဲ့မှတ်ထားယုံကြည်ခြင်းဆိုတာအဲ့ဒီတစ်ချက်တည်းနဲ့ on the spot ပြီးသွားတာမဟုတ်ဘူးနော်
ယုံကြည်ခြင်းဆိုတာအဲ့ဒီ on the spot အဲ့ဒီ single spot မှာပဲပြီးသွားတာမဟုတ်ယုံကြည်ခြင်းဆိုတာကအဲ့ဒါနဲ့မပြီးသေးဘူးဆက်ဆက်ပြီးတော့သွားစရာရှိသေးတယ်ဘာပြောတော့လဲကိုရောရှင်ကရေကိုရှံမတက်ဖြီးပြီးပြီးသွားပြီးထင်နေတာပြီးသလားမပြီးသေးဘူးမပြီးသေးဘူးမပြီးသေးဘူးအာမင်မပြီးသေးဘူးဘေးကလူကိုပြောဒီကနေ့ဘုရားရှိခိုးတာနဲ့မပြီးသေးဘူးမနေ့ပြန်ဘုရားရှိခိုးရအောင်မှာမပြီးသေးဘူးလို့ဘေးကလူကိုပြောလေ ဘုရားရှင်ကောင်းကြီးပေးပါစေ ဒါကြောင့်မလို့အဲ့ဒီမှာပဲရှံမတက်ဖြည့်တာနဲ့ပြီးသွားတာဆိုမပြီးသေးဘူးတာကျန်သေးတယ်ဘာကျန်သေးတယ်လဲဆိုရင်ယခုခက်ရွေးကန်ဖတ်ကြည့်အောင်ဆက်ဖတ်ပြန်ပြန်ပြောဖတ်ကြအခန်းငယ်ရှစ်ယခုခက်ရွေးပွဲအုပ်ထံသို့သွင်းကြလော့ဟုအိမ်တော်မူသည့်အတိုင်းရှံမတက်ဖြည့်တာနဲ့မပြီးသေးဘူးဘာရှိသေးတော့ဘာကျန်သေးလဲပွဲအုပ်ထံသို့ဆိုတဲ့ဥတီယာ เนาะยืนညွှန်းရတခုရှိသေးတယ်အက်ဒရက်တခုရှိသေးတယ် ပင်လယ်ညီကြီးကိုလည်းနှစ်ချမ်းရိုက်ချိုးပေးခဲ့ပါတယ်အဲ့ဒါနဲ့ယုံကြည်ခြင်းခရီးကပြီးသွားသလားမပြီးဘူးဘယ်အထိသွားရမလဲခံံပြေတော့အရောက်သွားရမှာဖြစ်ပါတယ်အာမင်ကဲပြန်ကြည့်နောက်တစ်ခုအမိဝန်တဲကနေအကမ်းဘွားနဲ့မွေးလာတဲ့ဒီလူနာ On the spot အဲ့မှာယေရှုခရစ်တော်ကဟီးလင်းအနာငြိမ်းခြင်းပေးနိုင်တယ်လားမပေးနိုင်ဘူးလားပေးနိုင်လည်းယေရှုခရစ်တော်ကဘာခိုင်းတယ်လဲ Go and wash your face at the pool of Siloam. Hotla. She long ye gama babiamle. Messi toise ya mesure. She long ye gan do sore uti at the hushide. A coolebe. Shemata ye, she yon a pidodala. Mabiu. Palo yamle. Boy, oh, see, do a jow. Po baby, do in be at my pipade. Tatamolo di jamba li abin digane. Bama mama mi yin daw ma di sagali tikhu ma mi yin jano jin na bi yong ji jin so ra ga khayi sin tikhu phit de so ra go a ma ya si chin de faith is not just a walk it's a journey yong ji jin so ra ga no lan shao da mya mho bu no khayi sin ji tikhu phit ba de khayi sin tikhu phit ba de nya ni ni saung thamin sa bi lou sia ma shi lou a pyin phi lan shao da ga u ti che shi da la ma shi le မောင်တဲ့အထိရှောက်သွားမယ်တမိုင်ပဲရောက်ရောက်နှစ်မိုင်ပဲရောက်ရောက်တဖာလုံးပဲရောက်ရောက်ပေါ့ရောက်တဲ့နေရာမှာမှောင်ရင်ဘာဖြစ်မလဲပြန်လှည့်မယ်ဘယ်ကိုသွားမယ်ဆိုဥတီချက်မရှိဘူးဒါပေမဲ့ခရီးသွားတဲ့ဂျာနီလို့ခေါ်တဲ့ခရီးသွားတဲ့အခါကျတော့ဘယ်ပဲရောက်ရောက်ကွာဆက်သွားရအောင်ဆိုပြီးဩစတြေးလျတနိုင်ငံလုံးဟုတ်သလားတပတ်ပြည့်အောင်ကားမောင်းပြီးတော့ခရီးထွက်တယ်လို့ရှိဟုတ်သလားရှိ
Sydney toa mala, Brisbane go bet toa mala, tamam di kan Gold Coast go toa mala, tamam Melbourne go bet toa mala, tamam Adelaide go bet toa mala. U di je shi ba le, ni di pi de, we di pi de, no? Kaya belau bet caca, tenai bet caca, nenai bet caca, teja bet caca, tepa bet caca, belau bet caca, cara tura ni. Shira to run a masaibu, Japau Nara, Nera and Masaibu, Kayima Yumba, Nara, Nera and Masaibu. Tuma, Nedi Pibase, Nadi Pibase, Kayisin, Suraga, U teacher Shiabari. U teacher Shiabari. Bego Twadias were U teacher Shiabari. Amen. Digna General Nauta, Jatena Lugina Juan, General Sinian is Sin Larakama, General Uti Jaga, Wollongong Beda. Doesn't Wollongong my young machine, Lama, Piota Hess, who been Nayota Homa. ဟာတလာကစုံတရားစားလို့တောက်လို့ထိုင်လို့ငင်းနေလို့ရတလားမရဘူးဟိုလမ်းကူလမ်းငင်းနေလို့ပျော်နေလို့ရှင်ဒီမှာအယောက်နောက်ကြရုံပဲရှိတယ်ဒီကျွန်တော်ရဲ့ဦးတီချက် destiny က
Amen, amen. Hallelujah. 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 ဒါခါလေးကြာရင်တော့ကျွန်တော်တို့အသက်တာကအဲ့ဒီလိုပဲယုံကြည်ခြင်းဆိုတာဦးတည်ချက်တစ်ခုနဲ့သွားနေမှန်ကျွန်တော်တတိမရတဲ့အတွက်ကြောင့်မလို့ယုံကြည်ခြင်းခရီးစဉ်မှာရောက်တဲ့နေ့ခရီးကိုမရောက်နိုင်ပဲတနေ့ကြာသွားပြီနှစ်နှစ်ကြာသွားပြီခရီးရန်တက်တန်းကတော့ဘိုးစင်ပေါင်ဆက်တဲ့ဒါမဲ့ခရီးရန်အသက်တာမှာဘယ်မှခရီးမပေါက်တဲ့လမ်းခုလက်မှာထိုင်ငဲလို့လမ်းပြောက်တဲ့ခရီးရန်တွေအများကြီးရှိ
ตาเนี่ยหมดขยี้ตั้วหนีจริงဖြစ်ပါတယ်อาเมนอาเมนพระရှင်တောချင်းစီကောင်းကြီးပေးပါစေဒါကြောင့်ခยี้စင်လို့ပြောလိုက်တဲ့အတွက်ကြောင့်သူ့မှာအဆမရှိတယ်လို့ဘာရှိရတယ်အဆုံးမရှိရတယ်စရုံနဲ့မပြီးဘူးအဆုံးမရအောင်မရမကောက်သွားရမှာဖြစ်ပါတယ်အရင်ရောက်ရင်အရင်ရောက်တယ်ဒါပဲခမညာညာသွားရင်ဟိုမှာခยี้တွင်မှာဒါပဲရှိတယ်ခမညာနေလို့မြန်လို့ဟိုခยี้ဆုံးမှာဘဲမှထွက်ပြေးလို့ရွှေ့သွားမှာမို့သူ
khayi zong tkhu ko nyon pi lo twa ni de khayi twa chin phit par de ai khayi zin adwin ma a myin shi me a nain shi me a tet shi me a cha shi me ai khayi zin adwin ma a sin de chein shi me pyo de chein ngo de chein myon zong no shi me da mae ae da ri cha de ma myet si le lan ma lo myaw a song yaung ko chano myan myan twa ya ma phit par de hallelujah hallelujah kai naw ka nei lai so ngo da yi da a ye ma ji u tet da cha da ye ma ji u khayi zong myan myan yaw paw a ye ji so Hallelujah, Hallelujah. The Uchin is your passion, come to pay by say. That's how young Jijins or a Kaisin, so that's a gun, but the Aninga, Ubamali Pajin, Ubama Abjin. Ye should create all young Jidot to the Tara at the Guyade, Yonda Lamayola, Yonda Lamayola, and Anna Pitobila. Mabibu, Yonan and Mabibu. Any Kaisin, a song Jikimia, Yonji, sell a young Jiama, Sibari, set Toyama, Sibari. Beijing, eat Toyam, less who in. Tower at the garden window, Gorogo, let's say no set at change again. Mayamanasa, why I'm upset about it. Amen. Eddie Lube, Jansan, I'm up your heart there. Dan Cheddo, I'm in Tinoy and I yoga. Pay the weed, Yonga Lamayola. You know, Yonga, Dabme, ain't Pianjuma Taja de Tajau. Ba, Merkel Malemapit, Ba Malemapit, Boma May Pianizari. Yong de Zumbab Yamale. Eddie Kayet, Sonji Toyame. I can't hear a song about Hallelujah. Hallelujah. Amen. Yaku kai yue bae go ajao twa ya ma le. Pwe au si do ajao twa pi yo twin cha ya ba me de. Da song pwe au si do ajao khayin nen lo pwe au si do ajao twa pi yo ai ye rue go pwe au let the up pe me so yin. Ba phit ma mo lo do. Ba thu cha ma mo lo do. Ma tha ai khayi zo ma tin myo ni de kaung ju mai la lo a shan bae yauk la ma phit ba de. တင်တောင်းလို့တောင်းနေတဲ့ကောင်းကြီးမိန်လာတွေကတင့်ကိုစောက်နေမှာဖြစ်ပါတယ်ဒါကြောင့်မလို့ပွဲအုပ်စီတော့အရောက်သွားတာသွားအဲ့ဒီခရီးအစုံမှာဘာတို့ရမလဲဆိုရင်ဆက်ပြီးရဖြစ်သွားတော့ရေကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီချိန်ကျရင်အဲ့ဒီအကျွေးစည်ရင်ဒီအဟောင်းဖြစ်ပြီးတော့စည်ရင်တက်ကချမ်းသာစည်ရင်ဖြစ်တော့မှာဖြစ်ပါတယ်ဟာလေလုယာဟာလေလုယာဟာလေလုယာ ကဲနောက်ကနေလိုက်ဆိုရေမဆဗီရေတို့ရေမဆဗီရေတို့အကျွေးစည်ရင်မချမ်းသာစည်ရင်တို့စင်ရခြင်းမချမ်းသာခြင်းတို့ကြဆုံးခြင်းမအောင်မြင်ခြင်းတို့ငိုကြွေးခြင်းမချီးမွမ်းခြင်းတို့စိတ်မတာနီးတွားခြင်းမပျော်ရွှင်ခြင်းတို့ပါရှိသေးတော့ဖြာနာခြင်းမ Hallelujah. Hallelujah.
ပွဲအုပ်စီတော့အရောက်သွားမယ်ဆိုရင်ဘာကိုတွေ့ရမလဲဆိုရင်အနာငိမ့်ခြင်းကိုတွေ့ရမှာဖြစ်ပါတယ်။သင်္နာခက်ဖြားခဲ့တယ်လို့အနာငိမ့်ခြင်းနေ့ရက်တွေကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီပွဲအုပ်စီတော့အရောက်သွားမယ်ဆိုရင်အဲ့မှာဘာတွေ့ရမလဲဆိုရင်ခမည်းအစင်မပြေခဲ့တယ်လို့ဟိုနေရာမှာပို့လို့အစင်တွေနေ့ရက်တွေတွေ့ရမှာဖြစ်ပါတယ်။အဲ့ဒါကခရီးဆုံးမှာရှိနေတယ်။ဟာလေလု
ပြောတဲ့ခါမှာပွဲဥတည်တဲ့ဆပြည့်ရေဖြစ်စေတော့ရေကိုဒီမှာနော်နည်းနည်းမြန်မာလိုဘာသာပြန်တဲ့ခါမှာဆပြည့်ရေဖြစ်စေတော့ရေတဲ့ဖြစ်တဲ့တာကဆပြည့်ရေဖြစ်သွားတော့ရေဖြစ်ရမယ်ဘာဖြစ်သွားတော့ရေလဲဘာဖြစ်သွားတော့ရေလဲအဲ့ဒီရေတွေကဘာဖြစ်သွားတယ်လဲမသေးချာသေးဘူးဘာဖြစ်သွားတယ်အဲ့ဒီရေတွေကဘာဖြစ်သွားတယ်လဲဆပြည့်ရေဖြစ်သွားတယ် hallelujah hallelujah อย่าตามชีอย่าตาปอเป็ดเนี่ยขะเนี่ยเหม็ดยีฤณาจินค้าติมุฤมะโลจินเนาะอูมะต๊อกจินเนาะอูพวกเนี่ยอีณีไอ้ไอ้ตึกจงฤอาลุเอ้ด่าฤอาลุไอ้ยีฤอาลุกะสะปิยีผิดตัวมาผิดไปเปวยอุสีโตยกตัวได้คําไอ้เปวยอุดีไอ้ดิโลยีกะนี่สะปิยีผิดตัวราโกมีซันฤโทยีโกคัดตออเสขันทุติสะปิยีโกอเปมายะดีโกติดอเลยเปวยอุดีไม่ติดอจาว မင်္ဂလာဆောင်လူလင်အအတန်ကိုလှုံပြီးတော့ဗာပြောတယ်လေအခြားသောသူမြည်ဒီကရှေ့ဦးစွာကောင်းသောစပြည့်ကိုထဲ၍ဝါစွာတောက်ကြပြီးမှာညံ့သောစပြည့်ကိုထဲလိရှိတင်မူကဗာဖြစ်တယ်လေကောင်းသောစပြည့်ကိုယခုတိုင်အောင်တူထားပြီးဟုဆိုဤစကားပြန်ကြည့်လိုက်ဘာလို့ဆိုလို့လဲဒါပွဲဦးထွက်မှာဖွန့်ဖောက်လို့တောက်လိုက်တဲ့စပြည့်ကအကောင်းဆုံးထင်ထားခဲ့တာအခု ရေဖြစ်စပြည့်ရေဖြစ်သွားတဲ့ရေရေရှုလက်ထဲကနေထွက်လာတဲ့စပြည့်ရေကိုတောက်လိုက်တဲ့အခါကျတော့မှပွဲဦးထွက်မှာသူတို့ဖွန့်ဖောက်လို့တောက်လိုက်တဲ့စပြည့်ရေကဘာဖြစ်နေသလဲခဏညံ့ညံ့ဖြစ်နေတာအခုကမှဘာဖြစ်နေသလဲအကောင်းဆုံးရောက်လာတာဒါပေမဲ့အဲ့ဒီအကောင်းဆုံးမှာဘယ်ကနေရောက်လာတာလဲဘယ်ကနေရောက်လာတာလဲယေရှုရဲ့လက်ထဲကနေရောက်လာတာဖြစ်ပါတယ်အာမင် ကိုရောရဲ့လက်တော်ထဲမှာတင်တဲ့ကျွန်တော်အတွက်ဒီတဲ့ပိုကောင်းတဲ့နေ့ရက်တွေအများကြီးရှိပါသေးတယ်။ကိုရဲ့ကိုတော်ရဲ့လက်တော်ထဲမှာတင်တဲ့ကျွန်တော်အတွက်ချီးမွမ်းစရာကောင်းတဲ့အခြေအနေတွေဘဝအခြေအနေတွေအများကြီးရှိပါသေးတယ်။တင်တဲ့ကျွန်တော်တို့ပိုကောင်းတဲ့ကောင်းခြင်းမင်္ဂလာတွေရှိပါသေးတယ်။ဒီတဲ့ပိုပျော်စရာကောင်းတဲ့နေ့ရက်တွေအချိန်အတိုင်းကိုရောလက်တော်ထဲမှာရှိပါသေးတယ်။ဟာလေလု
Hallelujah. Now can you listen? Go roll the door here, ma. Po kong do ni ye dui. Po chima ya me ni ye ti dui. Po biwa wan miao ya me ni ye ti dui. Anyaji shi ni ba di dui. Chano ne chano ya mi ta su dui. Ten so de dain ten ai pi ba zi. Pia xin kong ju pi ba zi. Kai. Go roll main do mu a dai. Ye pi do lo. Pi toa da mo be. E da ma ka yi zin sa. ခရီးစဉ်စလို့ဘယ်မှာသွားဆုံးရမလဲဆိုရင်ပွဲအုပ်စီတို့လျှောက်သွားတဲ့အခါကြမှာခရီးစဉ်ဆုံးရမှာဖြစ်ပါတယ်အဲ့ဒီခရီးစဉ်အဆုံးမှာယေစင်စစ်စပည့်ဖြစ်သွားတာကိုတောက်ရမှာဖြစ်ပါတယ်အာမင်ခရစ်တော်ဖတ်တော်တဲ့ဒီရှင်ယောဟန်ခရစ်ဝင်ကြအခန်းကြီး 2 ထဲမှာဒီမတူညီတဲ့ယုံကြည်ခြင်းခရီးစဉ်တူတူတုတ်တုတ်လေးကိုမိတ်ဆက်ထားတယ်ပြီးရင်နောက်ဆုံးတပည့်တော်များရဲ့ယုံကြည်ခြင်းခရီးစဉ်အစလေးကိုဖွင့်ပေးထားတယ်အစေခံများရဲ့ယုံကြည်ခြင်းခရီးစဉ်မစခင်လေးမှာဒီယုံကြည်ခြင်းခရီးစဉ်ကိုဘယ်သူကစခဲ့တယ်လဲဆိုရင်မေတော်မာရီစခဲ့တာဖြစ်ပါတယ်အခန်းငယ် 1 ကာလီလဲပြည်၌ကာနာဂါလီလဲပြည်ကာနာမြို့တွင်မင်္ဂလာဆောင်ပွဲကိုခံကြစဉ်ထိုပွဲ၌ယေရှုမေတော်ရှိယေရှုနှင့်တပည့်တော်တို့ကိုလည်းဘာဖြစ်သလဲထိုပွဲသို့ခေါ်ပြန်ကြ၏ပြီးတော့ဘာဖြစ်သလဲဆာပြည့်ကြီးကုံသွားပါပြီဆာပြည့်ကြီးကုံသောအခါမှာယေရှုမေတော်ကဘာဖြစ်သလဲဆာပြည့်ကြီးမရှိဟုယေရှုကဘာလုပ်သလဲယေရှုကဘာလုပ်သလဲအကူတကြီးနဲ့ကြားပြောပါတယ်
ယုံကြည်ခြင်းခရီးစဉ်မာရိယယုံကြည်ခြင်းခရီးအစလေးဖြစ်ပါလေဒါဒီကနေ့ကျွန်တော်ဒီမှာ၄ယောက်ရှိတယ်၅ယောက်ရှိတယ်၁၀ယောက်ရှိတယ်ရှင်ရှိသလောက်ကျွန်တော်မှာမတူနေတဲ့ယုံကြည်ခြင်းခရီးစဉ်တစ်ခုကျွန်တော်အသက်ရှင်နေကြတယ်လမ်းလျှောက်နေကြတယ်တွားနေကြတယ်ပြီးအဲ့ဒီယုံကြည်ခြင်းအစလည်းပဲတယောက်နဲ့တယောက်မတူကြဘူး ဥပမာတချို့ဆိုရင်နော်စီးပွားပြက်လို့ထောင်ကြထောင်နန်းဇံရမဖျားကိုအာကိုတက်လာတာတို့ဖျားလို့နာလို့ဘယ်သူမှဈေးကူတက်လို့မရတော့ပဲပြစ်ထားခံရတဲ့နေရာရောက်တဲ့အခါကြမှဖျားကိုစတာပြီးတော့ယုံကြည်ခြင်းခရီးစဉ်စလာတာတို့ပါတို့တချို့ကြတော့လေငယ်ဖြူဘဝနဲ့ငယ်ငယ်ကတည်းကနေယုံကြည်ခြင်းနဲ့အသက်ရှင်လာတာစသဖြင့်မတူညီတဲ့ယုံကြည်ခြင်းခရီးစဉ်တစ်ခုစီကိုမတူညီတဲ့အဆမ်းမဆီရနေကျွန်တော်စပြောလာခ
How the la? Chan yamaya. Bego order look. Bego online gani be sango order look. Begani maya mamadido. The cha option machine or eka. Boa ma the cha yuezia machine or ekama. Piago be. Wine da jare mola. Ella got Mero Marie. Yojink is sali pibari. Kai belo web. Young Jijin Kayizen, Balube Saga Saga. A sim de lo Sara, baby. A sim of yellow Sara, baby. Sara got Saga. A Jimaju. A ye Jizonga. Balu a song that the less or ye Jizome. Amen. Begalu Jirabio. Kamabalu Sayonas or Yemajibu. Balu a song Yames or ye Jiro Begalu the debay. Eh, young Jim Balu Sada less or Yemaju. Balu a song that the less or poor ye Jide. Amen. Amen. Mero Marigaro, Sabi Gonga Akajaroma, Yeshu Shiman Diabido, the child option Machilo, Yeshu, so that no son chan that option goes you later. Bello Webbsibo Yongjin Kaisen Salabi. Double met Sayo Nepidamo, Bello Osonda the Lesra, Sayunza, Sia Pukomari, Sepajiao Yeshu Gale, a chin mayma, Tendingane, a bello signani. ငါအချိန်မရောက်သေးဟုမိန့်တော်မူ၏။ကျင်ညာမှာနော်သင်္ကန်းစာယူစရာတွေစင်ကြယ်လုံးသွင်းစရာတွေအများကြီးရှိတယ်။ဒါမဲ့ဒီကနေ့ဒီယုံကြည်ခြင်းခရီးစဉ်လေးနဲ့ပတ်သက်တဲ့အတွက်ကြောင့်မလို့ငါအချိန်မရောက်သေးဆိုတဲ့အတုံးလုံးလေးကိုနည်းနည်းကြည့်စေချင်တယ်။အချိန်မိမ့်မှာသင်္ကန်းနဲ့အဘယ်လိုဆိုင်တယ်နီ။နောက်ဒီမှာစင်ကြယ်လုံးသွင်းစရာတွေအများကြီးရှိတယ်။ပြီးတော့ငါအချိန်မရောက်သေးတဲ့။ငါအချ
No? Yeshu ye achein, tu ye achein song kai na li. Dasun Yeshu ye achein ga, nao ta ben nai jam ye chen de le. Di te ya hoz ya bai chein bime so, kan man ya khe de lu bo. Teng ya lo hoz jen le ho ma li. But we kan man lo miyao li da. Alo ba Yeshu ye achein bai chein yao la me so ra bzu ma. Kan man lo Yeshu ma de ba bzu ma bzu. တကယ်လို့များဒီယေရှုရဲ့အချိန်ဟာ10နှစ်လောက်ကြာသွားမယ်ဆိုရင်ကောမေရော်မာရီယာပါလို့ရမလဲအဲ့ဒီ10နှစ်လုံးလုံးယေရှုကိုပဲအကူပြီးတော့ဆောင်းရတော့မှာလေးဒါဒါဆိုသူ့ရဲ့ဝေယုံကြည်ခြင်းခရီးစဉ်ကဘယ်လောက်ကြာသွားမလဲ10နှစ်ကြာသွားမှာပေါ့တကယ်လို့များယေရှုရဲ့အချိန်ဒီနောင်လာမယ့်နှစ်ပေါင်း1000မှာရောက်လာမယ်ဆိုရင်ကောအယူဆွေးပြီးတော့ဟုတ်သလားမြေကြီးဖြစ်သွားတဲ့အချိန်ကြီးယေရှုကိုအကူပြ
Monday through Friday ကိုကိုပဲဟောက်တော့လေမန်ဒေးသရူးဖရိုက်ဒေးကိုကိုကိုပဲအကိုဆက်တဲ့ဆန်ဒေးတော့ဖရာကိုပြန်အကိုဘေးကလူကိုပြောယုံကြည်ခြင်းဆိုတော့အဲ့လိုလုပ်လို့မရဘူးလို့ဘေးကလူကိုသတိပေးနော်မန်ဒေးနေ့မှာစယုံရင်မန်ဒေးနေ့မှာစယုံနေဆိုရင် Tuesday မှာကောဘယ်အချိန်ထိအကိုယုံကြည်စိတ်ချစောင့်နေရမလဲဆိုရင်ယေရှုအချိန်ရောက်တဲ့အချိန်အထိစောင့်ရမှာဖြစ်ပါတယ်
Dama darling, do you young Jin Kaising go a song time day? Look, Mariga, Yesu a chain bedchim, my young mamma theatre job. Any a chain song ya dogma, theatre job. Then I bet it, and I bet it, come yam, a jeep or a yamaporam with you. Yesu a chain with song yarrow, my pibari. The college, not generally at the Damale, but I'm a young Jin Kaising, a song time nine the less or ye. Quiet argent pinned it, quiet, a jeep or the other now, Usape lun low. Payago must sound pitjada to Tom Yanya Shibari. Come yak is up below a jeepopo. Payabe a jeepovasi. Payabe a jeepis on pinnibasi. Amen. Tatamu to Jimano, a shed the way a tune at Chia, Malo, a jeepop, Yagan, a sheep, a melo. Ye sugar or song aroma pibari. Amen. Sabiro made on Marica Tatamu. Ye sugar, a tying song yaroma pit at the job. But the other lesser, a kanga, nama, pajiao. Merogale, two say kind of narrow go, Biu cha lo. The chamashule, ye should go where Ako Gies Homaro. Do go where? Tine song yo mo. Do tine song video together with ye suga, Gongli mo, Lokai came out, Matea ta kong jaro hay so in, ta kong yo machinely. Dame, Gang came out atali, tiny is who in le, Talo Mabjomajin, tiny yo machinorabo. Do say kind of yamale, Biu yaro mali. Edinia Mabe, Maria Young Jin Kazin, a song dangora. Do say kind of a dime pupo, song piano, sing nine like a chamber. Do ye Young Jin Kazin, a song dangora. Amen. Emma, Maria Young Jin Kazin, Emma, a song dangobi. Ye shoot kind of a dime, Tazan Tame, Kazan Kame, Mosun Wome, Hadala, oh, Lulays and Lule Mequa, dear Ross and Lepte Homequa, do kind of a dime, Lucha Dog Mequa. So, Jalabi. Tenny Beja, Tala Beja, Taya Beja, Tanai Beja, Sound Dog Mego, too kind at Tame Pibazi, Dog Mequa, so be not singing a karma. Edgidia Mabe. The young Jinga, be sown to the job. A cook, but do a lay out orderless, a say kind way at young Jinka easy. Edgidia Masalabi. Young Jinka easy, a cook, a say kind way at Dutchella. ဒါကြောင့်မလို့ရှံမတက်ဖြစ်ရတယ်ခုနကျွန်တော်ပြောခဲ့ပြီပြီးတော့ဘွယ်အုပ်စီတော့အရောက်တွင်းရပါမယ်တဲ့အဲ့ဒါတွေအဲ့ဒီယုံကြည်ခရီးစဉ်အပိုင်းပိုင်းလေးတွေကိုလုတ်တန်လုတ်ထက်တဲ့သွားတင်သွားထက်တဲ့ခရီးစဉ်အပိုင်းပိုင်းလေးတွေအောင်မြင်ပြီးစီးသွားတဲ့နေရာမှာပဲအကျွေးစီရင်တွေအားလုံးချမ်းသာစဉ်ဖြစ်သွားမှာဖြစ်ပါတယ်ပင်လယ်နေကြီးတောင်မနဲ့ချမ်းကွဲသွားမှာဖြစ်ပါတယ်စီးနေ
season le pwae ou si thau twin pi de nau pai ma yong chi khin yin pi twa bi ma pi twa de nya ma be de bae ro mya ye yong chi khin khin a sa ko chano di ma phaw pai ta le chano twa ya me a khona chano phat twa le jump bai ko jaw pi do a khan nge set dit ka ni sa bro phat set dit le ko phat ji ya a tu phat me tho do yesu di she wu zwa do in the mai khana ko galilee bi kana myo nai pya shwe mimi bong daw ko thin sha se daw mu i tabe daw dou di le tabe daw lo tabe daw da ba me akhu ma ba phit de le be ga lu ko byo akhu ma yong de haut da la nau cha ma yong de tu ma phit sein ne lo tabe daw lo tabe daw da me akhu ma ba phit de le phaya chang de ma ni la da ta tet lo da me akhu ma born again sa phit da Yeshu na wo ta gao gao lai la khe ja da ta bae daw ro ta bae daw da mae akhu ma be ha hot daw dilo ba la so akhu ma be tbo paw la ja da a yin no ma ba ku yong ja le ro ma ti u da mae akhu ma be yong la ja da so lo ra ga a yin no ma Yeshu ko at da law thi tharou ma tin khe da tharou ti da ga ro Nazareth myu ka ni la de ta ya ho sia a ho kaung de a pyo kaung de da jaung tu na wo lai ya au a law be tharou ti da da ba mae Yeshu go at the law nya thoru thin ka da Yeshu ga at the law nya la ma hou bu ye go daw sat pi ye phit sei de pu go phit ni de hallelujah hallelujah
Yesu to go, Akuma, the cool tree, let tree, Mizan la Yakaja. Chizan, Marutin, Araga, Hotola, Tia Hosia, Lubet, Hinida. Tame Dilwa, Tia Hosiamu. Ye go down, Sabi, if it was it, eh? Pogo Palas, Akuma, the Bobo Lara. Amen. Tajamuno, Goron, no dog like at the Goron to shop land at the Daga, Mata, Nizin, Nizinly. Jinta shoot more brought an all brought chimon gene a pinia pipi. The nebbi the nearly ha kuroga the lula. A shinoma go titaraga, hadla, the beza. Then a koron a pound lily, kuroha, no beza, ten bro, lineida. Then in the jarro kuroha, don't ling up, we look in him at the bopo lade. Had done a go, had ถ้าเจ้านี่ดั้งจะกูรอเนี่ยตุชอกแล้วเนี่ยอัตตะกะนี่ดั้งนี่ดั้งขยี้สินอสงมตะเปอะคูปี้ตั้วบีเทนน่ะเสร็จตั้วเสียชื่อนี่เสร็จตั้วเสียชื่อนี่だแม้ตั้วดั้งตั้วดั้งบาเนี่ยอสงตะยามะเลยซออั้นออจินชีมอนจินพะยาโกฮอดล่ะพะยาบ้งเนาะถิ่นชาจินเนี่ยอสงตะยามะဖြစ်ပါတယ်ฮาเลลูยาနောက်ဆုံးจะกูรอกูนะพูได้ดูได้ตุ่ยပြီးတော့อ๋อตะตะလုံးตะกောက်กောက်ปองงาไล่ลาเดเยซูဆိုတာဒီလိုပုတ်โกပါလားဆိုတာ တရားမတရားရှင်းရှင်းလင်းလင်းမြင်တွေ့ရတဲ့အဆုံးသတ်မှအဲ့ဒီခရီးစဉ်ဆုံးသွားမှာဖြစ်ပါတယ်ရေကနေစပြည့်ဖြစ်သွားပြီအဲ့မှာပဲအစေခံတို့ရဲ့ယုံကြည်ခရီးစဉ်ကပြီးသွားပြီပြီးမြောက်လုတ်ပဲပြီးမြောက်လုတ်လည်းပဲဒီတကောတော်ပြတာဒီတကောတော်ဖြစ်သွားတာဒီနမိတ်ခဏဖြစ်ပြသွားတာအဲ့ဒီနေရာမှာပဲတပည့်တော်များရဲ့ယုံကြည်ခြင်းခရီးစဉ်နောက်တပိုင်းလေးစလာတယ်အိုးယေရှုကနာဇရက်မြို့ကနေလာတဲ
ဒါမဲ့အဲ့ဒါကအစာပဲရှိသေးတယ်ဘယ်ချိန်ကြမှာအဆုံးသတ်မလဲဆိုရင်လက်ဝါးကတိုင်ခြေရင်းမှာလူတွေအတွက်သူ့အသက်ကိုအာမခံရဲ့ရင်ကော့ရင်ဆန်ရဲပြီးတော့သူ့လူတွေကိုထွက်သွားခွင့်ပေးတယ်လွတ်လပ်ခွင့်ပေးတယ်သူ့လူတွေထွက်သွားလို့လွတ်လပ်သွားရဖို့သူ့ကိုယ်သူအဆုံးပေးစင်ရဲ့တခင်ဖြစ်မှာတည်သွားတဲ့အခါကြဒီယုံကြည်ခြင်းခရီးစဉ်လေးကအဆုံးသတ်မှာဖြစ်ပါလေ အာမင်မှန်ပါတယ်ယုံကြည်ခြင်းဆိုတာကနိလမျိုးစုံနဲ့စလာခဲ့တာတယောက်နဲ့တယောက်ဘယ်လိုယုံကြည်တတ်လာတယ်ဖခင်ကိုဘယ်လိုယုံကြည်အာကိုတတ်လာတယ်ယေရှုကိုဘယ်လိုယုံကြည်အာကိုတတ်လာတယ်ဆိုတော့တယောက်နဲ့တယောက်တူပါမဟုတ်ဒါပေမဲ့ဘယ်လိုပဲဆဆဘယ်လိုပဲဆဆအဲ့ဒါထက်ပိုအရေးကြီးတာကကိုသွားရမယ့်ဒီယုံကြည်ခြင်းခရီးတပိုင်းလေးကိုအဆုံးတက်စေဖို့အဆုံးတိုင်စေဖို့အရေးကြီးဆုံးပဲမှန်
ကိုယ့်ရဲ့ခရီးစဉ်အဆုံးတိကျွန်တော်သွားကြရပါမယ်။ပါဇက်ကနေယုံကြည်တဲ့ဆိုတာလည်းမပြီးဘူး။အဲ့ဒီယုံကြည်တဲ့အတိုင်းအဆုံးတတ်တိကျွန်တော်သွားရမှာဖြစ်ပါတယ်။ဟာလေလုယာ။၎င်းအဆုံးတတ်မှာတခုမဟုတ်တခုသင်တွေ့ရမှာဖြစ်ပါတယ်။အနည်းဆုံးတော့ရှိတယ်။ရေတွေအားလုံးဆက်ပြည့်ဖြစ်သွားတာကိုတော့ခင်ဗျားတွေ့ရမှာဖြစ်ပါတယ်။ပင်လယ်နေခြင်းနှချမ်းကွဲသွားတာကိုတော့ခင်ဗျားတွ